အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးကတော့ mobile legend မှာ color name ဘယ်လိုချင်းရမလဲဆိုတာလေးကို sharing လုပ်ပေးမှာဖြစ်ပါတယ် Okay ပါ Okay ကျွန်တော်တို့ပထမဦးဆုံးအနေနဲ့ Chrome browser ကိုဝင်လိုက်မယ်ဗျာဝင်ပြီးတော့ကျွန်တော်တို့ကကိုကြိုက်တဲ့အကြောင်းကိုရွေးမှာဖြစ်တဲ့အတွက်ကိုထည့်ခြင်းတဲ့အကြောင်းရွေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ server မှာ hasa decimal ဆိုပြီးတော့เนาะhasa decimal ပေါ့เนาะ dci hasa decimal color picker ဆိုပြီးတော့ကျွန်တော်တို့ရိုက်ပြီးတော့ရှာလိုက်မယ်ပေါ့เนาะ color picker okay ဒီလိုလေးရပြီးသွားပြီဆိုရင်တော့ကျွန်တော်တို့နှိပ်လိုက်မယ်ပေါ့เนาะနှိပ်ဝင်လိုက်မယ်ဒီမှာအရောင်ရွေးရန်ဆိုပြီးတော့ချက်ချင်းတန်းတက်လာတယ်ဗျအဲ့မှာဆိုကျွန်တော်တို့ကိုကြိုက်တယ်လို့အရောင်ရွေးလို့ရတယ်အစိမ်းမဲရွေးဝါပဲရွေးပေါ့เนาะရွေးပြီးတော့ကျွန်တော်တို့အရောင်အဖြော့အတောက်ကိုဒီမှာချိန်လို့ရတယ်ပေါ့เนาะကိုလိုချိန်လို့ရတယ်ကိုကြိုက်တဲ့အရောင်ရပြီဆိုရင်တော့ကျွန်တော်တို့ဒီကောင်လေးကိုဒီ copy ကူးလိုက်ရအောင်เนาะ copy တရားလေးနှိပ်ရမယ်နှိပ်ပြီးသွားရင်ကျွန်တော်တို့ပြန်ထွက်လိုက်မယ်ပေါ့เนาะပြန်ထွက်လိုက်မယ်ပြီးသွားရင်ကျွန်တော်တို့ note ထဲကိုဝင်လိုက်မယ်ဝင်ပြီးသွားရင်တော့ကျွန်တော်တို့တည်ရေးရမယ်ပေါ့เนาะခုနက copy ကူးလာတဲ့ code လေးကိုကျွန်တော်တို့ဒီမှာပြန်ပြီးတော့ခြာရေးလိုက်မယ်ပြီးသွားရင်ဒီ cashier လေးကိုဖြတ်မယ်ဖြတ်ပြီးဒီကောင်လေးထည့်မယ်ထည့်ပြီးသွားရင်ကျွန်တော်တို့စလုံးကိုထူခြင်းနေဆိုရင်တော့ဒီကောင် B ဆိုတဲ့ဟိုလေးထည့်ပြရမှာထည့်ပြီးတော့အမောအဲ့ဆိုရင်စလုံးလေးကထူထူလေးဖြစ်သွားမှာပေါ့နော်ဒါတော့နာမည်ပေါ့နော်ကျွန်တော်အစမ်းပြနော် drop on ဆိုပြီးတော့โอเคအဲ့ဆိုရင်စလုံးလေးကထူထူလေးနဲ့အယောင်ပေါ့နော်ကိုရေးထားတဲ့အယောင်လေးကိုမှပြီးတော့စလုံးကထူထူလေးအထူမဟုတ်ဘဲနဲ့ကျွန်တော်တို့စလုံးလေးကိုအဆောင်းလေးပဲထည့်မယ်ဆိုရင်တော့ဒီ i ဆိုတာလေးထည့်ပြီးတိုင်းရင်ဆောင်းတော့မှာဖြစ်ပါတယ်โอเคကျွန်တော်တို့ကဒီတိုင်းကြီး copy ကူးပြီးတော့ထည့်လို့မရဘူးဗျမွန်တော့ကအဲ့ဒါကိုလက်မခံဘူးပေါ့နော်စလုံးဒီစလုံးတွေကိုဒီလိုမျိုးလက်မခံဘူးဆိုတော့ကျွန်တော်တို့ကဟိုနီးတော့ရမယ်ပေါ့နော်ဒီမှာကျွန်တော်တို့၅လုံးမြောက်မှာဒီအောက်တစ်ကြောင်းဆင်းမယ်โอเคနောက်ထပ်၅လုံးမြောက်ပေါ့နော်ကျွန်တော်နောက်ထပ်၅လုံးမြောက်မှာအခက်၅လုံးမြောက်နောက်တစ်ကြောင်းထပ်ဆင်းလိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီကောင်ကို slash o ပေးလိုက်ပေါ့နော် slash o ပေးပြီးတော့ copy လိုက်မယ် copy ယူသွားရင်ကျွန်တော်တို့ပြန်ထွက်လိုက်မယ်ပေါ့ပြီးရင်ကျွန်တော်တို့ gain ထဲကိုဝင်မယ်โอเคဂိမ်းထဲကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ name change ပဲပေါ့နော်ပြီးသွားရင်ကျွန်တော်တို့ဒီ name နေရာမှာတစ်ချက်နှိပ်လိုက်မှာပေါ့ဒါကကျွန်တော်ကတော့ပြောင်းပြီးသားဆိုတော့ဒီမှာကုတ်လေးနေတော့တို့တွေ့တဲ့အတိုင်းပဲเนาะကျွန်တော်ကုတ်လေးနေဖြစ်နေမှာဖြစ်ပါတယ်ဟိုကျွန်တော်ဒီနေရာမှာ name နေရာမှာနှိပ်လိုက်မှာပြီးသွားရင်ကျွန်တော်တို့ခုနက slash o လုပ်ပြီး copy ကူးခဲ့တဲ့ဟာတို့မှာတော့ပေါ်နေပေါ့ဒီကောင်လေးကိုနှိပ်ပေးလိုက်မယ်โอเคဒီအောက်မှာဒီမှာเนาะဒီမှာပေါ်နေပြီโอเคဒါဆိုရင်ကျွန်တော်တို့ဒီမှာဒီလိုလေးဖြစ်နေမှာပေါ့เนาะဒါဆိုရင်ကျွန်တော်တို့ okay ပေးလိုက်တာနဲ့နေရချိန်ပြီးသားဖြစ်သွားမှာဖြစ်ပါတယ်။ Okay အားလုံးပဲအဆင်ပြေကြမယ်လို့ထင်ပါတယ်ဗျ။